ုစီမူဝတာကတူပါထွဲလက်တာအော်တာအော်တာဖောတာတီတနော်နှစ်တပတ်ပူထော်လီနှစ်တပတ်ပူထော်လီနှစ်တပတ်ပူထော်လီကိုတော်ဖော်လနဆုကပူကိုတော်ဖော်လနဆုကပူကိုတော်ဖော်လနဆုကပူနဖောတာမေဝီတင်းနှစ်တပတ်ဆောဆောနဖောတာမေဝီတင်းနှစ်တပတ်ဆောဆောနဖောတာမေဝီတင်းနှစ်တပတ်ဆောဆောကလောထုညာအလုစီစီကလောထုညာအလုစီစီကလောထုညာအလုစီစီဒုဖဲနုမိုဟေတာတိဒုဖဲနုမိုဟေတာတိဒုဖဲနုမိုဟေတာတိ